အခုကျွန်တော်က LCCI level 2ရဲ့မှာပို့ွက်ရှင်နေတဲ့က2021 June series ရဲ့မှာနံပါတ်5ပို့စာလေးကိုရှင်းပြပေးပါမယ်။နံပါတ်5မှာဆိုတော့သူကပြောတာက identify which one of the following decrease if the general result increase identify ပြောပြပေးပါဦးနော်တစ်ခု decrease ရော့မယ် if the general result increase general result တိုးလို့ရှိရင်ဘယ်တစ်ခုကရော့မလဲတဲ့ general result တိုးရင်ဘယ်ကောင်ရော့လဲဆိုကျွန်တော် transfer to result လို့ရင် retail နည်းနှုတ်ပြီးကမှ general result ကိုထည့်ပြအဲ့တော့ result တွေ general result တိုးတာဒီဘယ်ချိန်ဒီမှာတိုးလဲဆိုရင် retail နည်းရော့ရင်တွားတူတာအဲ့ဒါကျွန်တော်တို့အဲ့ထက်မှာဆိုရင် retail နည်းကိုရော့တဲ့ကောင်ပေါ့အားကြောင့်မလို့ number A general result တိုးလို့ရှိရင် retail နည်းရော့တယ် number B ဘယ်တစ်ခုက not show in the statement of change ကိုဒီမှာဘယ်ဥစ္စာမပါဘူးလဲတဲ့ debenture issue ပေါ့ဟုတ်ပြီနော်ဒါနိုင်ငံလာပြတရား financial ကို statement of change ကိုဒီမှာမပါဘူးရဲ့ equity share ပါတယ် profit ပါတယ် transfer to general result လည်းပါတယ်ဟုတ်ပြီဆက်ကြည့်အောင်ဒီနေ့30 2021မှာ direct profit က2.495ရှိတယ်အဲ့ဒါ depreciation မနှုတ်ရသေးခင်အရင်ဆုံး depreciation တော့ခိုင်းနေဟုတ်ပြီဆိုတော့သူဟိုဘက်မှာဘာတွေပေးထားလဲကျွန်တော်ကြည့်ကြည့်အောင်ဒီ unlimited က provide the following ပေါ့ other information ပေးထားတယ် in addition to the incomplete statement financial position incomplete လည်းပေးထားတယ်30 April 2021မှာ equipment မှာ cost က9,200ရှိပြီးတော့ accumulated depreciation က339ရှိတယ်share capital တစ်စောင်$1တန်နဲ့ငွေမောင်း4,600ရှိတယ် premium က1,400 retail နေ့က1,200ဒီဇင်ဘာ1ရက်2020မှာ share 2,200ကို issue လုပ်လိုက်တယ် premium ကတစ်ခုကို 0.3 နဲ့အဲဆိုအရင်ဈေးက1ဆိုတော့ရောင်းဈေးဒီ 1.3 နဲ့ရောင်းလိုက်တာပေါ့အရင်အတွက်က 2,200 ရောင်းလိုက်တာ January 1ရက်နေ့မှာ equipment 3,300ကိုဝယ်လိုက်တယ် equipment တွေတန်ဖိုးလျှော့မှာက15%လျှော့မယ်using the straight line ကိုသုံးမယ် depreciation charge for each month ownership တလားချင်းဟိုလာပိုင်ဆိုင်မှုမှာတွက်သွားမယ်လို့ပြောတာအဲ့ဒါကျွန်တော် straight line ဆို cost မှာတွက်မှာပေါ့အခုကသူဝယ်တာရှိရဆိုကျွန်တော်ဝယ်တဲ့ဥစ္စာစဉ်းစားမယ်နောက်ကျ negotiate opening စဉ်းစားမယ်ဒီကြားမှာရောင်းတာမရှိဘူးဆိုတော့ opening ကောင်ဒီဟိုနှစ်စမေတရနေ့ကစဝယ်လာဖြစ်တဲ့အတွက်เนาะ3လဖြစ်တဲ့အတွက်တစ်နှစ်လုံးစာတွက်ရမယ်အဲကြောင့်9,400ကတစ်နှစ်လုံးစာတွက်မယ်3,300က January ကျမှဝယ်တာသူစင်းပိတ်မှာကဘယ်မှာပိတ်မှာလဲဆိုကျွန်တော်က30ရက် April 21မှာပိတ်မှာအဲဆို January February March April 3,300ဒီ4လစာပဲတွက်ရမယ်ဟုတ်ပြီနော်9,400ကကျတော့တစ်နှစ်စာတွက်မယ်3,300က4လစာပဲတွက်မယ်အဲ့နှစ်ခုပေါင်းလိုက်လို့ရှိရင်ဒီနှစ်ရဲ့ depreciation ရမယ်အဲကျွန်တော်က depreciation လေးတွက်ကြည့်အောင်9,400ကို15%နဲ့မြောက်လိုက်မယ်ဒါကတစ်နှစ်စာဆိုအပြည့်အပေါင်း3,300ကို15%နဲ့ဒါပေမဲ့အဲ့ဒါကဘယ်လောက်ဆုံးစေကျွန်တော်က4လစာပဲတွေ့ရမှာဘာလို့4လဆိုသူဝယ်တာက January ကျမှဝယ်တာစင်းပိတ်မှာက April မှာပိတ်မှာမဟုတ်လို့ဟုတ်ပြီနော်အဲ့တော့ကျွန်တော်တွက်ကြည့်လိုက်တော့ဘယ်လောက်ရစေ1,139ဆိုရမယ်အဲ့ပြင် adjust profit တော့ခိုင်းနေ adjust profit ဆိုတော့ solid သူပြောထားတဲ့ direct profit 2,495တဲ့ကတော့မှဘာထုတ်လိုက်မှာ depreciation ထုတ်လိုက်မယ်2,495တဲ့ကို depreciation 1,139လိုက်တော့1,490ရမယ်နောက်တစ်ခုက statement of financial position ပေးထားတယ်သူကတချို့တစ်ဝက်ဖြည့်ပေးထားတယ်အဲ့ဒါယူအစားဆုံးပြန်ဆက်ခိုင်းတယ်ဒါကျွန်တော်တို့ဖြည့်ကြည့်အောင်နိုင်ငံရဆက်သွားကြည့်အောင်ကျွန်တော်တို့သူရဲ့ cost ကကျွန်တော်တို့9,400ရဲ့3,300အဲ့နှစ်ခုပေါင်းလိုက်မယ်9,400ရဲ့3,300ရဲ့ပေါင်းမယ်အဲ့အပြင်သူ့ရဲ့မှာ depreciation ကဘယ်လောက်ရှိလဲဆိုရင်3,900ရဲ့ဒီနေ့ depreciation ဘယ်လောက်ရှိလဲကြည့်ကြည့်အောင်ဒီနေ့ depreciation 1,325ရှိတယ်ဒါ1,325ရဲ့3,300ဆိုပြီးရမယ်ဒါကျွန်တော်က3,300ဖြည့်လိုက်မယ်အဲ့ဒီခုပေါင်းလိုက်တော့ဗာရမှာဆိုရင် total asset ရမယ်ဟုတ်ပြီနောက်တစ်ပိုင်းကကြည့်ကြအောင် share capital ဥစ္စာမှာသွားကြည့်အောင်
share capital open နေရ$4,600ရှိတယ်တစောင်း$1တန်တယ်လို့ပြောထားတာဒီနေ့ထဲမှာ share issue က$2,200ရှိတယ်share capital ထဲမှာဆိုကျွန်တော်ကအရင်စင်းနဲ့ထည့်ရတယ်အရင်စင်းဆိုတစောင်း$1ဆိုတော့ထုတ်လိုက်တာ$2,200ဆိုတော့$2,200တင်းနဲ့မြောက်တော့$2,200ငကိုရှိတာ$4,600$2,200နဲ့ပေါင်းလိုက်တော့ကြတော့$6,000နဲ့မှ$8,000ဖြစ်သွားမယ်အဲတော့ share capital က$6,800 share premium ငကိုရှိတာက share premium ကဘယ်လောက်ရှိရဆိုကျွန်တော်က$1,000နဲ့မှ$4,000ရှိတယ်အဲ့တော့ထပ်ပါမှာကသူက issue လုပ်တဲ့အချိန်မှာ share issue က$2,200တစောင်း premium ဘယ်လောက်ရအောင်ဆိုရင်0.3$2,200နဲ့0.3နဲ့မြောက်လိုက်မယ်အဲ့ဒါဒီနေ့ထည့်ရမှာ premium ငကိုရှိတာက$1,400အဲ့ထက်ကိုထပ်ပြီးတော့$1,400ပေါင်းလိုက်မယ်share premium ကဘယ်လောက်ရှိဆိုရင်$2,600ဖြစ်သွားမယ်အဲ့တော့ share premium က$2,600 retain ဆိုသူ့ရဲ့ profit သွားကြည့်အောင် retain ငကို BD က$1,200ဒီနေ့ထဲမှာနောက်ထပ်တပိတန်ပေးတာမရှိဘူးအဲ့တော့$1,200ကို profit 1,490ပေါင်းလိုက်မယ်အဲ့ဆိုတော့ closing retain က2,6390အဲ့ရလာမှလိုက်တော့ total equity နိုင်ငံလာပြီးသူပေးထားပြီးသားကာယလာပြီးလည်းပေးထားတယ် total liability ဆိုနိုင်ငံက8,000ကာယက3,500ဆိုတော့နှစ်ခုပေါင်းလိုက်တော့4,500ရမယ် total equity ရဲ့ liability ဆိုအပေါ်က total equity နဲ့ဒီ total liability နဲ့ပေါင်းလိုက်တော့1,53,300ရတယ်အပေါ်က total asset ကလည်း1,53,300အဲ့ဆိုဒီစင်းတစ်ခုကကိုက်တယ်ပေါ့ဘာပြရစေနောက်တစ်ခုဆက်ကြည့်အောင်ဗာမိထားသေးလဲနောက်တစ်ခုက formula ရေးခိုင်းတာ gross profit as a percent of revenue the gross profit ကိုဒီမဲ့ revenue နဲ့စာ100နဲ့မြှောက်လိုက်ပေါ့နောက်က profit for the year as a percent of revenue ဆို profit for the year ဒီ revenue နဲ့စာ100နဲ့မြှောက်ဒါ formula လေးရေးပြရမယ် assess the change in probability over the past year ပြီးခဲ့တဲ့နှစ်မှာရှိတဲ့ဟလာဒီ probability အပြောင်းလဲပုံမှာရေးပြပါတယ်ပြောတာနော်အဲ့တော့ကျွန်တော် probability နဲ့ပတ်သက်ပြီးကျွန်တော်ရေးကြည့်အောင် probability နဲ့ပတ်သက်ရေးမယ်ဆိုကျွန်တော် GP percentage ရှိတယ် ME percentage ရှိတယ် gross profit percentage တွေဆိုရင်ကျွန်တော်ကဒီဘယ်ပုံမှာရေးမလဲဆိုကျွန်တော်က sell value တို့နော် selling price တို့ purchase price တွေမှာရေးတယ်အခု2021မှာ gross profit percentage ကလျော့သွားတယ်အဲကြောင့်နော် GP percentage is decrease DCIE SED decrease in 2021 2021မှာ decrease ဖြစ်သွားတယ်ဒါ maybe ဖြစ်နိုင်တာကတော့ BCA USC because celebrate SCLING selling price in 2021 is lower than 2020 2020 2021ရဲ့ selling price ကနည်းလို့လည်းဖြစ်နိုင်တယ်ဒါလေးရေးလိုက်တယ်နောက်တစ်ခါ profit percentage 8.9 ကဘယ်လောက်ဖြစ်သွားလဲ 9.6 ဆိုတော့ profit percentage ကတက်လာတယ်အဲဒါကြောင့် profit percentage is improve နော်ဒါမှမဟုတ်လို့ရှင်လဲ increase ပေါ့နော် improve တက်လာတယ်လာ because the business is better control for his operation expand နော်သူရဲ့ operation expand ကိုကောင်းကောင်းလေးထိန်းချုပ်နိုင်လို့သူရဲ့ profit ကတက်လာတာဟုတ်လားဒီ gross profit percentage တွေကြပြီမဲ့လဲ net profit percentage ကတက်လာတယ်ဘာဖြစ်လို့ဆိုရင်သူက expand ကိုကောင်းကောင်းထိန်းချုပ်နိုင်လို့ပေါ့နော်ဒါကြောင့်မလို့သူက expand တက်လာတယ် okay အဲ့ဒါဆို sorry profit တက်လာတယ်ဒါလေးရေးပြလိုက်ရပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်